ကျွန်တော်အခုဒီပိတ်အသုံးပြုပုံလေးကိုတစ်ချက်ပြောပြပေးပါမယ်ပိတ်ကကြတော့ပုံဆွဲတာပေါ့နော်ဒီစပြီးကွန်ပျူတာသုံးတဲ့လူတွေကျွန်တော် mouse ကိုကျွမ်းကျင်ကန်တာအောင်ပုံဆွဲခိုင်းတဲ့ဒီ software လေးပေါ့နော် stay ရဲ့အောက်ကနေ all program ရဲ့အောက်ကနေ window accessory ဒီရဲ့အောက်မှာဆိုရင် paint ဆိုပြီးမှရှိပါတယ်ပိန်ကကြတော့ဒီပုံဆွဲတာပဲပေါ့နော်ပုံဆွဲတာဒါပေမဲ့ပုံကဒါကြီးဆွဲမဆွဲတိုင်လည်းရပါတယ်ဒီဘောက tools တွေသုံးတတ်ဖို့လိုပါတယ်ဒီဘက်မှာဆိုရင် color box ရှိမယ် color ကျွန်တော်ဒီ left click နဲ့ဘယ်ဘက် click နဲ့နှိပ်ပြီးတော့ရွေးလို့ရတဲ့ color ရှိမယ်ဒါ site ကတော့ကိုဆွဲတဲ့ဒီ shape တွေရှိမယ် shape တွေရဲ့အရွယ်ပေါ့နော် shape တွေ line တွေရဲ့အရွယ်ဒီမှာဆိုရင် shape တွေရှိမယ်ကိုလိုချင်တဲ့ shape ကိုရွေးပြီးမှအောက်မှာဆွဲချလို့ရပါတယ်ဆွဲပြီးချင်းဆိုရင်အရောင်ပြောင်းလို့ရတယ်လိုချင်တဲ့အရောင်ကိုဘယ်ဘက်ကလေးနဲ့နှိမ့်ပြီးပြောင်းလို့ရတယ်ဒီဘက်ကတော့ brush စုပ်တံတွေရှိပါမယ်စုပ်တံအမျိုးအစားမျိုးရှိတယ်လိုချင်တာကိုရွေးပြီးမှသူ့ရဲ့ size ကိုလည်းနည်းနည်းကြီးလို့ရပါတယ်ဒီမှာဆွဲကြည့်လို့ရပါတယ်ဒီအားကြတော့ခဲတံကြတော့သေးတယ်ပေါ့နော်ဒီရဲ့ site ကိုကြီးချင်တယ်ဆိုရင်ဒီကနေ site နဲ့ကြီးလို့ရမယ်ကျွန်တော်ဆွဲကြည့်လို့ရတယ်ဒီတစ်ခုကကျတော့စေးပုံကတော့စေးအယောင်ဖြည့်တာပေါ့နော်စေးအယောင်ရွေးပြီးရင်ကျွန်တော်လိုချင်တဲ့နေရာမှာတစ်ချက်နှိပ်လိုက်ရင်သူကစေးအယောင်ဝင်ပါတယ်ဒါပေမဲ့သူကသတိထားမှာကစေးအယောင်ထည့်တဲ့နေရာမှာအပိတ်ဖြစ်နေရမယ်ပေါ့နော်အပေါက်ရှိတယ်ဆိုရင်တကယ်လို့လွတ်နေတဲ့အပေါက်ရှိတယ်ဆိုရင်အပြင်ကိုအကုန်လုံးရှန်ထွက်ကုန်ပါတယ်ဒီကတော့ test ကတော့စာရိုက်တယ်ဒီ A လေးနဲ့ကိုရိုက်ချင်တဲ့နေရာမှာချပြီးမှဒီမှာစာရိုက်မယ်ပေါ့နော်အဲဒါဆိုရင်ဒီပေါ်မှာ test tool လေးထွက်လာတယ် test step လေးတစ်ခုထွက်လာတယ်ပေါ့နော်စလုံးကိုကြီးချင်တယ်ဆိုရင်လည်းအဲ့လိုမျိုးဆက်လက်မှတ်ပြီးမှစလုံးပုံစံပြောင်းလို့ရမယ်စလုံး size ကြီးလို့ရမယ်နော်ဒီကနေရွေးပြီးကြီးလို့ရတယ်ဘိုးကကျတော့ထူတယ် italic ကစောင်းတယ် underline ကအောက်က line ထားတယ်underline straight through ကတော့မြင်းဖြတ်ပေါ့နော်တကယ်လို့မလို့ချင်းဆိုတခါလည်းပြန်ဖြုတ်လို့ရတယ်ဒီကနေအယောင်တွေပါပြောင်းလို့ရတယ်တကယ်လို့မလို့ချင်းတော့ဆိုရင်တကယ်လို့ပြီးသွားပြီဆိုရင်အောက်မှာတစ်ချက်နှိပ်ပြီးတော့ဒါစာရွက်မှာကတ်သွားတယ်ပေါ့နော်ဒါကတော့ test ပါစာရိုက်တယ်ဒါဒီအားကျတော့ခဲပြတ် eraser site ကိုကြီးလို့ရတယ်ဖြတ်ချင်တဲ့နေရာနည်းနည်းပါးရှိတဲ့နေရာဆိုရင်ဒီခဲပြတ်လေးနဲ့ဖြတ်လို့ရပါတယ်ဒီအားကျတော့ color picker ကျတော့စေးအယောင်စုပ်တာပေါ့နော်အခုဆိုရင်ဒါအစိမ်းရောင်ရှိတယ်တကယ်လို့ဒီအဝါရောင်လိုချင်တယ်ဆိုရင် color picker ယူပြီးမှတစ်ချက်နှိပ်လိုက်ရင်သူကအယောင်ဖြစ်သွားတယ်ဒါစေးအယောင်စုပ်တယ်ဒီအားကျတော့အကြီးချဲ့ပြီးကြည့်တာအကြီးချဲ့ပြီးမှကျွန်တော်တို့ဒီဥစားအကြီးချဲ့ကြည့်ချင်တဲ့နေရာဆိုရင် left click နဲ့နှိပ်မယ် right click ကကျတော့အသေးပြန်ချုပ်တာပေါ့နော်ဒါကျတော့ zoom in zoom out လုပ်တယ်ဒါ select ကကျတော့တကယ်လို့ဖြတ်မယ်ဆိုရင် select rectangular ဆိုရင်4000 select 4000အကွက်ရှိမယ်ဆွဲပြီးမှဆွဲရွှေ့သွားလို့ရတယ်ဖြတ်ချင်တယ်ဆိုရင်လည်း keyboard ကနေ delete နှိပ်ပြီးဖြတ်လို့ရပါတယ် select လုပ်တဲ့အချိန်မှာဒီအနောက်ကအဖြူရောင် background ကြီးပါနေရပါတော့အဲ့ဒါကိုမပါချင်ဘူးဆိုရင် stack ကနေ transparent selection ကိုယူလိုက်ရင်သူကအနောက်ကbackground အဖြူရောင်ကြီးမပါတော့ဘူးပေါ့နော်တကယ်လို့ဖြတ်ချင်တယ်ဆိုရင်လည်း delete နဲ့နှိပ်ပြီးဖြတ်လို့ရပါတယ် free for selection ကတော့ခဲတယ်လိုမျိုး select မှတ်ပြီးမှဆွဲပြီးရွှေ့သွားလို့ရတယ်လိုချင်တဲ့လောက်ကိုပဲယူရပေါ့နော်တကယ်လို့ဖြတ်မယ်ဆိုရင်လည်း delete နှိပ်ပြီးဖြတ်လို့ရပါတယ်တကယ်လို့ကိုဆွဲထားတဲ့ဟာကိုသိမ်းမယ်ဆိုရင် file ထဲကနေ save လုပ်မယ်အဲ့မှာဆိုရင်ဘယ်နေရာမှာသိမ်းမလဲပေါ့နော်အခုဆိုရင်ဒါ picture ရဲ့အောက်ထဲမှာသိမ်းတယ်ကိုလိုချင်တဲ့ file name ကိုဒီမှာဖြတ်ပြီးမှရိုက်ထည့်ပေါ့နော်ရိုက်ထည့်ပြီးမှ save လုပ်လိုက်ရင်ဒါသိမ်းထားပြီးသားဖြစ်တယ်ပေါ့နော်တကယ်လို့ကိုသိမ်းထားတဲ့ဟာကိုပြန်ဖွင့်ကြည့်ချင်တယ်ဆိုရင် open ထဲကနေ file ထဲကနေ open ပြီးမှကိုယ့်ရဲ့ file name ကိုလိုက်ရှာပေါ့နော်လိုက်ရှာပြီးမှ open လုပ်လိုက်ရင်ဒါပြန်ပွင့်တာပေါ့နော်နောက်တဲ့ file အသစ်တစ်ခုထပ်ယူမယ်ဆိုတော့ file ထဲကနေ new ယူလို့ရတယ်ဒါဆိုရင်တော့ file အသစ်တစ်ခုထပ်ရတယ်ပေါ့နော်ဒါကတော့ paint ကိုအသုံးပြုတဲ့ပုံစံလေးကိုပြောပြထားတာပါ